ကဲမိတ်ဆွေတို့ကျွန်တော်ပြရတဲ့အလေးတစ်ခုရှိပါတယ်အဲ့ဒါတော့ဒီရှင်းနေမှာပါเออ Dario ခင်ဗျားတို့ကြည့်လိုက်မယ်ဆိုရင်တော့ဒါကြောက်ခဲတယ်လို့ထင်ရမယ်တကယ်တော့ကြောက်ခဲမှုပေါ့ကြောက်ပြားတွေပဲဒီကြောက်ခဲလေးကဘာလို့လို့ရလဲဆိုတော့အဲကြီးတွန်းလို့ရတယ်เนาะအဲလိမ့်လိုက်ပြီးထွက်လာဒါကတော့ကျွန်တော်တို့ကြီးတွန်းကြောက်ခဲပြီပါเนาะအပစံပေးပြီးဝယ်လို့မရဘူးเนาะဒါတွေကတို့ကောက်လာခဲ့တာပါလို့ဒီကြီးတွန်းကြောက်ခဲတွေဘယ်အနေရလဲဆိုတာသိကြလားโอเคကျွန်တော်လည်းလိုက်ကြည့်လိုက်ကျွန်တော်တို့ကြီးတွန်းကြောက်ခဲတွေကောက်လာတဲ့ဟာတွေကြာပါမယ်ကျွန်တော်တို့နောက်ထပ်အဲလီဖန့်ကောင်းတောင်သွားတာပါအဲ့ဒါပါ性感龙。有啥啦？性感龙。哦，性感龙。啊，来几包。性感龙啊，这边进入阳光门里然后，早晨那么要看海面膜，两种啊，你遇到，两眼都多嘞，两单闻到没水，那一位老毛男嘞，叫你买嘞。ဒီမှာတော့ကျွန်တော်နေဆန်းတဲ့နေမှာလေရေဟူလမ်းရှိတူရလုံးဝအတကူုံပတ်ပါတယ်ခင်ဗျာလို့နော်ရှူဝင်းနေရလေရန်ဝန်တရပါတယ်လို့အဲကျွန်တော်တို့ရောက်ပါပြီရောက်ရောက်ချင်းပါပဲကျွန်တော်ကားရက်စရာနေရာမရှိပါဘူးခင်ဗျာတော်တော်လူတွေများပါတယ်9နာရီကျော်ကျော်မှရောက်တာဖြစ်တဲ့အတွက်နောက်ကျသွားပါတယ်ဒီလိုလာခြင်းနဲ့ဆိုရင်10နာရီလောက်ရောက်မှကားပါကင်နေနေရာတွေရပါမယ်မြင်တွေ့နေရတဲ့ဆိုင်းဘုတ်လေးကတော့ချမ်းပြည်နယ်ရွာငံမြို့နယ်အစဆိုင်ပိုလေးဖြစ်ပါတယ်ခင်ဗျာလို့ကဲကျွန်တော်တို့ကတော့စင်ကောင်းတောင်ရောက်ရှိနေပြီဖြစ်ပါတယ်ခင်ဗျာဘာတကြီးဘာတကြီးလုံးမစင်ကောင်းကြီးလားဟုတ်မစင်ကောင်းကြီးစင်ကောင်းတောင်ဟာဆိုရင်ပြင်းနှစ်ဆန်းတဲ့နေ့မှာလူငယ်တွေကကိုယ်ဖွဲ့သူ့ဖွဲ့နဲ့တရှင်းနေဖွဲ့မိခုလိုပဲကြီးကစားနေကြပါတယ်ခင်ဗျာလူတွေကတော့တော်တော်များပါတယ်ဗျာ။နော်ဟိုးဘက်မှာလည်းပွဲစိတ်ဝင်နေကြတယ်။အဲဒါကျွန်တော်ဦးလေးမေးဒါပြီးဒါတော့ဘန်တကြီးယောက်ဆုံးဖြစ်ပါလေ။အခမ်းမရတဲ့သူတွေကတော့ဟိုဘက်ကမ်းမှာလည်းကိုယ့်ရဲ့ဖြားတွေပါလေခင်းပြီးတော့ကိုယ့်ဝချမ်းမှာတော့လွတ်လွတ်လပ်လပ်နေလို့ရပါတယ်ခင်ဗျာ။အကျေကြီးပါနော်။ဒါကတော့ကျွန်တော်တို့အောက်ခဲကနေကြည်တွင်းငယ်ရှာပြီးတော့ဒါဥက္ကရာကိုဒါဖာကပားရပါလုံးနေရဖြစ်ပါတယ်ခင်ဗျာ။ဒါကျူးကျူးနေတယ်ပေါ့နော်ဒီ။ကြည်တွင်းငယ်ရောက်လာတယ်ကြည်တွင်းငယ်ရှာတယ်။အတိတ်ကကြည်တွင်းငယ်တိုင်းရင်းရှိတယ်ရော။ဒီမဲ့ရင်ငုတ်ပြီးတော့ရှာရတာဒီမှာကြောက်စင်းတွေကြောက်စင်းချမ်းသာပြီးအရေးကြောက်ဒီမဲ့သူကကြည်တွင်းငယ်ရှာတယ်။ကြည်တွင်းငယ်ရှာလဲ။ကြည်တွင်းအိမ်မှာကြည်တွင်းငယ်ရှာလို့ကြည်တွင်းငယ်ရှာလာတာဒီမှာကျွန်တော်ကြောက်စိမ့်တွေ့နော်ကြောက်စိမ့်ပေါ့နော်အလက်ကြီးလက်ကြီးအင်းကျမကြောက်စိမ့်လားစိမ့်နေတဲ့ကြောက်လားဆိုတာသိအောင်အင်းကျမဖွင့်ကြည့်ရင်းကြီးတန်တယ်လည်းပြအောင်ဘာဖြစ်ဒီမှာကြည်တွင်းငယ်တွေပေါ်တယ်လို့နော်အခုဆိုရင်တော့နေ့လေ2နာရီဝင်းကျင်ရောက်သွားပြီခင်ဗျာအဲ့ဒီအချိန်မှာဆိုရင်ကြီးကကြာသွားပါပြီကြီးကဒူးလောက်ကြာသွားတာဖြစ်တဲ့အတွက်ကလေးတွေရောလူကြီးရောဒီထဲမှာစင်လို့ဆိုလို့ရတယ်အမိထားပါအောက်မှာလည်းကျွန်တော်တို့ကြောက်စလစ်ခဲတွေအပြည့်ပါပဲကျွန်တော်မန်ဆက်တော်လိုပဲကြောက်ခဲတွေကလုံးဝနေရကြအဆင်ပြေတယ်ခဲကြီးရဲ့ကြီးပြီးတော့အောက်ထိနေရပါပဲအကျန်းအခါတွင်ဖြစ်တဲ့အတွက်စင်ကောင်းတော်အဆင်နဲ့ပန်းပြေတယ်ကျန်းနေရပါပဲကျန်တဲ့အချိန်ကြီးမှာဆိုတော့ညာစင်ကောင်းတော်ဟာရှူရင်းလာတယ်လို့အပန်းပြေလို့လည်းပေါင်းတယ်ဒီဟာကိုဖြစ်ပါတယ်အဲကျွန်တော်တို့ကတော့စားကြရတယ်အနေနဲ့ထဲလာပါလေခင်ဗျာအရေးရှိပြီးတော့ဒီနေ့ကိုစားပါဒီမှာလဲစားကြရတယ်ဝယ်စားလို့ရပါတယ်ခင်ဗျာခါတွင်းမှာနားနေကြောင်းအတွက်ကတော့ကျွန်တော်တို့ခန်းကလေးတောင်းပေးရပါတယ်ဒါတော့မှမနက်ခင်း7နာရီလောက်ရောက်မှခန်းရမှာဖြစ်ပါလေခင်ဗျာအမကြားဒီမှာကျွန်တော်တို့ကတော့အခုပြန်တော့မှာဖြစ်ပါလေခင်ဗျာကျွန်တော်တို့၄နာရီဝင်းကျင်ရောက်တဲ့ချိန်မှာပြန်ဖို့အတွက်လမ်းပေါ်ထွက်လာတဲ့ချိန်မှာ
အခုလိုပဲပြန်မဲ့ကားတိုင်းကြီးကတော့တုံးတက်ကွမ်းယူပိတ်နေပါတော့တယ်ခင်ဗျာလမ်းပိတ်နေတာဖြစ်ပါတယ်လို့အပြတ်မှာလမ်းပိတ်နေပါတယ်လို့ပြောလိုက်နောက်မှာတော့မူးနေနောက်မှာတော့မူးနေမှာကြီးဖြစ်ပါတယ်လမ်းပိတ်ရခြင်းအကြောင်းရင်းကတော့ဒီရွာတွေကနေပြီးတော့ရီးဒီပိုက်ပြီးနေဟိုပတ်တယ်ဗျနော်ရီးတွေလည်းပေါ်တယ်ပေါ်တော့ကားတွေကအဲတည်စည်းနေတည်းမဆောင်မိနိုင်မဆောင်မိနိုင်တော့ရေပတ်တဲ့ကားကိုကြောကြောရန်နေဟိုမှာပိတ်ပိန်ရန်နေပြီးတော့ထပ်ပြီးကြောကြောင်းကြောင်းနေကားသုံးတက်ဖြစ်ပြီးတော့လမ်းနေကြက်ကုန်တာပေါ့နော်ညီမဆန်တော်ချင်းကတော့ကျွန်တော်၄နာရီစွန်းစွန်းတော့ကနေစတွေ့တယ်၆နာရီခွဲတဲ့အထိ၂နာရီခွဲကြော့ကြော့ကြတဲ့အထိကျွန်တော်တို့ဒီ12မိုင်ဝင်းကျင်ကြီးတဲ့ခီးကိုဥမာရောက်တာပေါ့နော်အရှင်နေရတော့အဲကားတွေပြိပါတယ်ဘလောက်ပဲကောင်းနေဆက်ပြခဲ့ဖြစ်နေဒီတွန်းခဲမှာမပါရင်မကြုတ်ဘူးနော်မယုံရင်တုံးကြည့်လိုက်ဒါတော့ជីတွန်းခဲကြော်ညာပဲဖြစ်ပါတယ်